တချို့တောထွင်မဲ့ငယ်ဖြူမဲ့မတိကြဘူးမြို့เจ้าရွာเจ้าမှာနေတဲ့ဖုတ်ကြီးကငယ်ဖြူတောတဲ့တောင်ထဲမှာအထုံနေတဲ့ရဟန်းကတောထွေနေတယ်မဟုတ်ဘူးကွဦးဇင်းတို့လိုမိတ်မတခါဘူးမှမရဘူးပဲနဲ့ရှယ်ဖုတ်ကြီးလေးတွေကငယ်ဖြူပါဒီဖုတ်ကြီးကြော်ညာကောင်းတယ်ကွာတခါကြီးတို့လိုမိတ်မရပြီးမှစီးတဲ့ဟာကြီးတွေကတောထွေတခါကြီးစိတ်မဆိုးနေနော်ပြောလို့ရလားအေးဟုတ်ပြီနော်လူပြိုကြီးတာမဟုတ်ဆိုတီးတာအော်လူပြိုကြီးတော့ပြောလို့ရတယ်နော်တခါကြီးစိတ်မဆိုးနေနော်ပြီးတော့ထားမပြန်နဲ့ဘုန်းကြီးသိခါကြားတယ်ဒီညဒီနာခိုင်ကြီးတာမှားပြီးတာမှဒီလိုတော့စားချင်တယ်ဥပဒေပြောတယ်ဟဲ့တက္ကမကြီးငယ်ဖြူပြောတာအမဲရှင်ပြဒလမဲတာငယ်မဲပေါ့မတ်မာမကြီးငါပါထားရလိုက်ခဲ့တာခလေးကလက်တဝဲလက်ကြာရတပြည့်ပြည့်ငိုပါလေရောငိုတော့ခလေးမိကအင်ကြီးဆွမ်းလန်ပါးတဲ့နိုးတီကောင်ထုတ်တဲ့ခလေးကအော်သာအော်ငိုနေတယ်နိုးမဆိုးတော့ခလေးမိကဒလတ်တာမဆိုးတော့နေဒီနိုးဆိုးရင်ဆိုလိုက်မဆိုးရင်ငါအရှိကဘာဖုတ်ကြီးပိတ်ဆိုလိုက်မလားဒီတာဖုတ်ကြီးသူဘာသာသူနေတာပါဇက်တရားပေါ့မတ်မာမဟဲ့ငါပြောတာနားလည်လားအေးဖုတ်ကြီးကဒီခလေးမလေးတန်လဲကြောက်ရပရိစိတ်လို့မရတော့ဘူးလုံးဆိုးချင်လို့စားရတဲ့သားငတ်တဲ့သူတောင်ပြောပြီလားငါဒီညတရားမော်တို့ကြီးပြပဲထိုင်ပြောသားရည်သမီးရည်စီးပွားရေးဟိုရည်ဒီရည်စိတ်ညစ်နေတဲ့ပုဂ္ဂိုလ်ဒီညစိတ်ချမ်းသာစေရမယ်ဒကမကြီးတရားဦးစင်းစက်နာကြီးကြထိုင်ပြောတော့ဘယ်ရည်နိုင်မလဲဘိုက်ကကျွေးတယ်နေလိုက်ကြီးလိုက်နောက်ဆုံးလက်ကြရအမလေးဒီကျေးဇူးဘုန်းကြီးငါမကြည့်တယ်တော့ဘယ်ရည်နိုင်ထားပြမလားမသာမငုတ်ပေချင်းစိုး